Hello, alamak minggalawa. Jono ni siu kani jisu barai. Jono jenaru Eric Tanghane, Christian Erickson lo jenaru dah sibilanti ni kezamai puisi matangin teri nasihin puema pioke jarari siye. Eri dega masroh sini jenaru lesi Manchester ni tengani do topian thadrau da part one ya masroh sini nauta tapi do laume ni thah maro siye. Tiro dije ma pio duaara. Tapi do acawari mnyai ma pau dije ma Eric Tanghagaro David Tikian empat tapi do Tikia lama. PPE zone good mati atau pilih suram yuri ceno pior hari, eri komanen petabi ro junan dati yang perhati dia cara mahu biar tidak mula, lewa tak kini pilih jarak wahar telau gu wah pilih jarak gu perlu pior larung banyak pior dari nyai ba, okay? Pilih sini ceno tanya apa itu na, cini dek samari lecik atinya lusi ini ma pawai lara ini petabi ro tu pior hari si eh, so di rumah cawan ini ceno si ba, okay? So permadu ini ceno pior ro ceno lecik atinya lusi ini ma Pikiran ni dia kata, tanya apa itu na cium ni dek samari palar esro, dek samari pawai naik la suran apa tapi lo tu, eri dah bawa berada esro, dek samari ha, adanya lusi ini gu palar esura ka, bano, tu gu teh tunglu yare, aci ni dek si ni dek jangan cenderu tu gu kogai la pih de, bano, pek samari gu buat tu mule, buduri buat zaku ni jam le sura, sumpih ceri gu, lesi ma, cama thah jem si de gu, buat matangi maro cenderu, dah sumpih je cah doa me, bano, so daga. Lupa orang cero, tu Eric Tanghaga lesi cero di lusi ni mampu duri palam. Malaysia pame, Luxio pame, Rajpu pame, Sabiza pame. Dan yang ada di exam liau cero palare. Eri dega masroh sih. Tanghaga di exam ni aku nuha atau biulu jalu cero telara. Lupa biar hari wo. Cero cero kalau degi ni biar dia mampu itu lusi mampu palane nazaru Sabiza tiaw pesi jero cero tene. No Sabiza tiaw pesi jero cero balai jono Sabiza ye dan yang kat tu mian itu mahu ya. Jadi Nordian Forest ni boleh sih matangi mah, boleh kezahabu tu eh, rap tuh boleh jingan lebih ini, tiga musi dua ara. Eh, hari ni amat tengah aga terbiro, kezahama pih dunia pedalu tengah terbiro, mana di Rex mewujud nore ni thama, eh Nordian Forest ni boleh matu golongan naapi lai. So di boleh ha, sabda pamisu palu jare ni thawa. Raja mohon, jadi orang lesi doa mah sabda pamisu kuih le maga, Fredu baru dua chance mesi doa. No everything, kesmeru sabda suviro, jadi amyahi pilanai ye, si debo. Makas Rajbu gu secara tu Yesus biro tumbu cini ta ane le. Rajbu ha adine tuin guru dua aji parik sama dia mana. So Rajbu jilu mew puisi mew ma Rajbu gu puitu lusi ma tabiro tumam ho. Erit dah biro hara si le. Makas Rajbu ga adine bono kazama adine apo ezila itu lup laude twini searching gu takabe tu ibu bawa dia. Eri matangi ma rotte awci me tu twini adira. So kazama ha puitu kuin dua ready pih dia lucu matemu. Fully rogawari, fully fit, pilih dulu ceno matimu. Eric sinu paru dama tanya apa itu na ya masalah itu. Pilihin tahu ni dan dirahu ceno ucing. Rasio boleh lusi ma palau sili meru ceno matimu. Nada turi apa ma okay mini cawu deh cawu dengan amni jauh ni. Ngaruh tuin gulu ni deh semua. Rasio terang meru miari meru ceno ni. Luxio ne Malaysia palai meru ceno matimu. Permaa ma di boleh lusi ma. No. Sama ni dia me. Tora Eric dah agaroh di Luxio mari ko kogel deh suram juga. Ceno boleh bawa nusro di belum juga belum di lusi di kezaman ini ni hari si ni lu terus yang kogel asal itu bawa. Jangan kalau di kezaman ini buat tuh si ma pai sabi dalau ke chance dia lu jangan otene, okay? So jangan aku jangan usah biru tua ya, jangan lu pertama aja dongga si ni ni pada biru, tengah pihon pihon hari si dia. Jangan pertama aja masroh si no naik buaya orang semua cawan yang kerja masih bu. Tapi melu di buat dulu biu pihon buaya, najo kezaman apa sih dia? Najo kezaman ni sama. Juri aja mana yang boleh yang swensaun ini solusi yang kudinga tempah bebo. Pramaja cenderu cilai me solusi cenderu amini caw se lauti boleh go tenche utara bo no. Nampai amini tung se lau go cenderu ini adinha lama lebet kuri jasin doare dah lama lakhan aja masih dia ni thah bo. Cenderu kurang lebet tiye bo no. Suruh kajero telu mew kuri ga lebet meturore kamu ma cenderu tepat dia apa yang bijing go kan abe bo no. Jadi cenderung ka pobiro kau ni piang berdi ni cenderung ka amiran si piang ini lah. Raja ni cenderung ka elu si piang ni buat dua pobiro tu dah buat piang amis raga naale tharibo. Jadi alam diri dah mian piang lesi ma Manchester ni dene pada ini. Jadi eri puas cenderung ka ECC berkuri ka mini cawse lauti ka ECC ber macam mana cenderung da barang utanya jalur sa lekai raga ma tapi mesti dah dewu hari makanya ni satu geru. Tapi nampai macam cenderung da short time pada dua. Biro listener do marines kalle, tanya ya tuah biro tuah tuahare, saya outhe channel ni cima, channel time berdawe. Time berdawe, rejau mana every tanya kalau dah lakukan ni dia masih usuram juri tu pior hari. Tapi mereka loko dia exam hari, bagai dari itu turun di dia, boleh. Channel kalau di dunia cium maro,
အသင်းကအဆင်ပြေအောင်တော့ကစားနိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်အဆင်ပြေအောင်ဆိုတာကနိုင်ပွဲရအောင်ပေါ်ဆောင်နိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်နော် every scene ကိုပါလို့ဆိုလို့ရှိရင် press conference မှာပြောထားတာတွေရှိတယ်သူတို့အနေနဲ့နော်သူဖလားတစ်လုံးယူပြီးသွားပြီ Manchester United နဲ့ Carabao ဖလားဆိုကျန်တဲ့ဖလားနှလုံးကိုသူယူခြင်းသေးတယ်ပေါ့ဒီအသင်းနဲ့ every ten high ရဲ့အနေထားကလည်း Rashford လို့ injury ဖြစ်နေတဲ့ကစားသမားတွေပျောက်ကင်းကစားနော်မာဒီဗာလေလူရှောမာလာစီယာစာပီဇာပျောက်ကင်းကစားကစားမတွေကိုအသင်းရဲ့လူစင်းရင်းတွေမှာခေါ်လာတယ်ဆိုတာမျိုးကနော်ဒီပြိုင်ပွဲကိုရှုံးဖို့အတွက်လာတာမဟုတ်ဘူးနော်ငါတို့တော့ဒီပြိုင်ပွဲမတက်လဲဘာမှမဖြစ်ပါဘူးကွာဆိုတော့မန်တလီတီနဲ့ကျွန်တော်လာတာမဟုတ်ဘူးသိရမလားဆိုတော့နော်တို့တော့လက်ရှိဒီပွဲကိုတော့တို့တွေနိုင်အောင်တော့ကျူးပန်းလာကြအောင်မယ်အနေထားပဲတို့ပြောပုံရဆိုလို့ရှိရင်တော့စောင့်တော့ကြည့်ရမယ်ဘာတွေဖြစ်လာမလဲဆိုတော့ okay ဆိုတော့နောက်ထပ်ကျွန်တော်တို့ပရိသတ်တွေရဲ့အကြောင်းမှာအငင်းပွားနေကြတာလေးရှိတယ်ဗောနော်ဒါအဲ့ဒီတန်ဟာပြောတာလေးဆိုတော့ကျွန်တော်ဒေးဗစ်တီဂီယာနဲ့ပတ်သက်လို့ဗောအားလုံးလေးသိတဲ့အတိုင်းပဲဒေးဗစ်တီဂီယာကလက်ရှိမော်ဒန်ဂိုးကီပါတွေလိုမျိုးအဆင်ပြေအောင်လို့ချက်ချင်းလက်ငယ်မှာကစားနိုင်သည်ဘူးဆိုတဲ့အနေထားမှာပရိသတ်တွေကတော့ဒါကျွန်တော်တို့ကအဲ့ဒီတန်ဟာကို journalist တွေကဝေမေးခွန်းထုတ်တာဗောဗျာဒီဂီယာနဲ့အဆင်ပြေပါမလားပါညာဗောဆိုတော့အဲ့ဒီတန်ဟာကပြောတာလေးဆိုတော့အဓိကဗောနော်ကျွန်တော်တို့ကဂိုးသမားရဲ့တာဝန်ဟာtwin ko ri twin bu chu ban na ri ko han ta nai mu be bo no a da ha go thama phit tu ye adika main taung be bo no ga za ma ma tu nyi de ga za ma ri ma tru ye ko bai ga za han so da shi ya de bo ya dai me le shi jin lo di nyue di ba khit bai ni ma so lo jin lo position ne u za bi bi lo ga za la de khit ma jin lo di thait ban a yi twi kaung ni shi ye go thama ri ya pu bi lo nia ya la ja de bo noလက်ရှိမှာသူဆက်ပြီးတော့ပြောထားတယ်မော်ဒန်ဂိုးကီးပါနဲ့ပတ်သက်ပြီးတော့ကတော့နောက်ဆုံးမှာအဓိကအရေးကြီးဆုံးဟာ twin goal တွေကိုရပ်တန့်နိုင်မှုပဲเนาะကျွန်တော်ဒါဂိုးပေါက်ချင်းချောင်းမှုတွေကိုဟန်တားနိုင်မှုပဲဖြတ်တင်ပေါ်တွေကိုရှင်းထုတ်နိုင်မှုပဲတယောက်ချင်းတယောက်တွေးတဲ့ခါမျိုးတွေမှာဂိုးပေါက်ကာကွယ်မှုတွေပြုလုပ်နိုင်မှုပဲပေါ့เนาะဆိုတော့ဒါကြောင့်ဒေးဗစ်ဒီဂီယာဟာသူ့အတွက်တော့လုံးဝ complete goalkeeper เนาะလုံးဝပြည့်ပြည့်စုံတဲ့ဂိုးသမားတစ်ယောက်ပဲဆိုပြီးတော့သူက comment ပေးထားတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်လူရောမလို့ပရိသတ်တွေရားထဲမှာတော့အာအဲရစ်တန်ဟာကတော့ကြည်ကောင်းအောင်ထိမ်းပြောနေတာမျိုးပေါ့တဲ့နော်ဆိုတော့ဒီဂီယာဒီလောက်ကြီးအဆင်မပြေတာတိနေတာပဲဗျာညာပြောကြတာပေါ့ဗျာပြောတာအဲရစ်တန်ဟာရဲ့ဘက်ကသူတကယ်လို့သူတကယ်တမ်းဒေးဗစ်ဒီဂီယာကို complete goalkeeper တယောက်မြင်လို့ပြောတာမျိုးလည်းဖြစ်နိုင်တယ်လို့ဒါလက်ရှိသူရဲ့အဓိက main player ဖြစ်တဲ့အတွက်ပရိသတ်တွေရဲ့ဝေဖန်မှုတွေကိုရှိနေမှာမှန်ပြီးမဲ့သူကာကွယ်ရမယ်ဆိုတာကိုသဘောပေါက်တာကြောင့်ဒီဂီယာရဲ့ဘက်ကကာပြောတာမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့လည်းလို့ကျွန်တော်တို့ကဒါဒေးဗစ်ဒီဂီယာရဲ့အနေထားကဘလို့ရှိတယ်လဲအားလုံးလေးသိပြီသားဗျာဒေးဗစ်ဒီဂီယာဆိုတာကအက်တလက်တီကိုမထွေးကနေမန်ချက်စတာယူနိုက်တက်ကိုပြောင်းလာကြတဲ့ကသူ့အနေနဲ့ရှင်းရှင်းလေးရယ်သူကလုံးဝစတော့ပါပဲဟောကလက်စတော့ပါပဲဟုတ်တယ်မလားလက်ရှိကျွန်တော်တို့လွန်ခဲ့တဲ့3 4 5နှစ်လောက်ကစပြီးတော့ဟိုတကယ်တမ်းတော့ဗျာဒါအက်ဒဝင်ဘန်နာဆာတို့ဘာတို့တုန်းကတည်းကကျွန်တော်တို့နေဒီအက်ဒဝင်ဘန်နာဆာဆိုလို့ရှိရင်ဗျာသူကနော်လုံးဝနော်ပါစင်းနေရန်ကောင်းနေနော်မလီသွားပြီးတော့ short မတွေ့လိုက်နဲ့ဘန်နာဆာကနော်သူဒီလုံးဝဟိုပြီးတော့ဂိုးသမားဆိုပြီးမြေ short တော့မတွေ့လိုက်နဲ့အဲ့ဒီတုန်းကလည်းသူ modern king မဟုတ်ဘူးဆိုပြီးမြေအဲ့ဒီတုန်းကလေးကအဒွင်ဘန်နာဆာလို့ပါလို့ဆိုလို့ရှိရင်လုံးဝ6တောင်းနဲ့နော်ပေးပို့တာတွေပါတွေပါတော်ကောင်းတာတော်ကောင်းတာနော်ဆိုတော့ဒါကြောင့်မနော်ကျွန်တော်လက်ရှိမှာအဲ့ဒီနောက်ပိုင်းဝင်ချင်းလောက်ကလေးကဗျာ modern goalkeeper တွေကျွန်တော်အနေနဲ့ဒါပို့ပြီးတော့သဘောကျလာကြတယ်သူတပင်းတော့ကိုတင်းရဲ့ဘက်ကကစားခွက်တိဆောက်ဖို့ကျူးပန်းတဲ့အချိန်မှာဒီဘက်ခင်မှာကတော်တော်များများအသိဉာဏ်ကဘောလုံးဆုံးရှုံးတာမလို့ကြီးညောင်းเนาะအမြဲတမ်းကန့်တင်နေတာကိုသူတို့မလို့ကြီးညောင်းမလို့ကြီးညားတဲ့အခါကျတော့သူတို့ဘာလို့လဲဆိုတော့ကစားခွက်တိဆောက်ဖို့ကျူးပန်းလာတယ်ကစားခွက်တိဆောက်ဖို့ကျူးပန်းတဲ့နေရာမှာသူတို့အတွက်အလွန်ဆုံးကစားသမားတွေပါဝင်ပတ်သက်နိုင်နောက်တန်းလေးရောက်ကွင်းလေသုံးအောင်ဒါပဲဒါပေမဲ့လို့ပြိုင်ပယ်အသိဉာဏ်ကเนาะကွင်းလေသုံးအောင်နဲ့တိုက်စစ်သုံးအောင်ထားကစားတယ်ဆိုလို့ရှိရင်ကစားခွက်တိဆောက်မှုဒီမှာကကြစ်လာပြီဆိုတဲ့အခါကျတော့သူတို့အနေနဲ့ overload တွေဖန်တီးဖို့အတွက်ဂိုးသမားကိုလည်းအတိုင်းအတာတစ်ခုထိဘောလုံးပေးပို့လို့ရတဲ့ကစားခွက်တိဆောက်လို့ရတဲ့ option ဖြစ်ယူရချေလာကြတာဗျာဒါကြောင့် modern ball keeper တွေအနေနဲ့ဂိုးဖန်တော်ယုံနဲ့ဂိုးဖန်အဆင်ပြေုံနဲ့မရဘူးတော့ကျွန်တော်တို့ဒါ6တောင်းနဲ့ကျွန်တော်ကန်သွင်းနေကျွန်တော် sorry 6တောင်းနဲ့ဘောလုံးပေးပို့တဲ့နေရာတွေမှာလည်းအဆင်ပြေမှရမယ်ဆိုတာမျိုးဒီနောက်ဝင်းမှာလက်ခံပြီးတော့အသုံးပြုလာကြတာပေါ့ဒီများအသင်းကြီးဒီမှာက automatic အဲ့ဒီကစားမားတွေရှိနေပြီကိုတင်းမှာပဲမရှိတာဒီဂီယာကတကယ်တမ်းပြောရင်တိုးတက်မှုတွေအများကြီးပြတဲ့ကိုသမားလုံးဝ traditional goalkeeper ဖြစ်ကနေပြီးတော့ဖြည်းဖြည်းချင်းလေးသူပို့ပြီးတော့ကောင်းလာနေတယ်ဒါပေမဲ့လို့မှားတဲ့အနေအထားမျိုးတွေမှာလည်းအကြီးကြီးမှားတော့မယ်ပေါ့ကျွန်တော်ထားပါတော့ဗျာကန်တွင်ပေးလိုက်တဲ့နေရာမျိုးတွေမှာသူများလူစီရောက်သွားတာမျိုးဒါဆိုလို့ချင်းအသင်းက position loss ဖြစ်သွားပြီ pressing ပေးရတော့မယ်ဒါဒီအသင်းရဲ့ကစားမားတွေပို့ပြီးတော့ energy demand ဖြစ်တဲ့အရာတွေဖြစ်သွားပြီပေါ့ဒါမျိုးတွေကြောင့်ပါဒီပရိသတ်တွေရဲ့ဘက်ကဒီဂီယာနဲ့အဆင်ပြေပါမလားဒီဂီယာကိုလာမယ့်ရာသီမှာလဲချင်ကြတာ
edit တဲ့အားကလည်းလက်ရှိမှာဒီဂီယာကိုကာကွယ်ထားတယ်ဒီဂီယာဟာသူ့အတွက်တော့လုံးဝ complete ကိုယ်သမားပဲပေါ့နော်ကျွန်တော်ထင်ပါတယ်ဒီဂီယာအသင်းမှာဆက်ရှိပါလိမ့်မယ်ဒီဂီယာအသင်းနဲ့ဆက်ကြွတဲ့တန်းတိုးပါလိမ့်မယ်အကယ်လို့လောကလာသာအသင်းရဲ့ဘက်ကပေးတဲ့လောက်မယူဘူးဆိုလို့ရှိရင်တော့တမျိုးပေါ့နော်ဒါပေမဲ့လို့ဒီဂီယာရဲ့ဘက်ကအသင်းမှာဆက်ရှိခြင်းနဲ့ဗျဒါညှိနှိုင်းဆွေးနွေးမှုတွေအဆင်ပြေပြီးတော့အသင်းမှာပဲဆက်ပြီးတော့နေသွားလိမ့်မယ်လို့ကျွန်တော်ထင်တယ်နော်ဒါကတော့ဒီဂီယာနဲ့ပတ်သက်လို့ Eric Tang ကပြောထားတာလေးတည်ရမှာသူပြောတာနဲ့ပတ်သက်ပြီးတော့ပြည်သက်တည်းရဲ့ဈာတွေမှာတော့ညှင်းခုန်နေကြသေးပေါ့ဗျာဆိုတော့ okay Ericsson ကလည်းကျွန်တော်တို့ဒီ press conference မှာတန်ဟရဲ့ပြီးမှထိုင်ပြီးတော့သူပြောခဲ့တာတွေရှိတယ်ပေါ့ဒါက Marcel Sabitzer နဲ့ပတ်သက်ပြီးတော့ပေါ့နော် Sabitzer ကသူမရှိတုန်းမှစွမ်းဆောင်ရည်ကောင်းနေကျွန်တော်အတိုင်းအတာတကူပြီးထားတယ်ဆိုတော့ Ericsson ပြောထားတယ်ဆိုတော့ Sabitzer ကကျွန်တော်တန်ရရနေတုန်းကျွန်တော်ဒီသင်းအတွက်မကစားပေးနိုင်ခင်တုန်းမှဆိုလို့ရှိရင်အကောင်ဆုံးစွမ်းဆောင်ရည်ဒီပြသထားတဲ့ကစားမတယောက်ဖြစ်တယ်ပေါ့နော် Genetic ကစားမတွေကလည်းကိုတောင်ကိုယူနိုင်ရပြီးတော့တကယ်ကောင်းတဲ့ကစားမတွေဖြစ်တယ်ပေါ့နော်ဆိုတော့ဒီမာဆယ်စာပြေတာနဲ့ကျွန်တော်တွဲကစားတာကတိတ်ပြီးတော့မရှိသေးတယ်လို့ကျွန်တော်နှစ်ယောက်ပေါ့နော်ကျွန်တော် training session ဒီမှာပြုလုပ်ခဲ့တာကလည်း immediate နေသေးတယ်ပေါ့နော်ဆိုတော့အခါကျတော့သူရောက်ကလေးကနော်သူကကျွန်တော်တန်ရာပြဿနာရမှရောက်လာတဲ့ကစားမဖြစ်တာကြောင့်ကျွန်တော်နှစ်ယောက်တွဲပြီးတော့နော်ကစားတာအရင်ရှားနေသေးတယ်ဒါပေမဲ့သူအနေနဲ့ရောက်ကလေးက Manchester United ကိုစွမ်းဆောင်ပေးထားတာတွေကတကယ်ကိုကောင်းတဲ့အချက်လက်တွေပါဆိုပြီးတော့သူပြောထားတာမျိုးတွေရှိတယ်ကျွန်တော်တို့အကြမ်းပြောရင်ဗျာစာပြေတာကဟာအရင်ကြီးငါတို့တော့ဟေးတိတယ်မလားအရန်ကောင်းတာ ड़ी ဆိုတော့အချင်းကြီးမျိုးကြီးတော့မဟုတ်ဘူးဗျာဒီလားမဟုတ်ဘူးဟိုလူပြောလို့ဆိုတော့အာဒီကစားမတော့လောက်နေကြလိမ့်လားတန်နေဟေးဆိုတဲ့ပုံစံမျိုးတော့ပဲစာပေသားကမကောင်းဘူးလားဆိုတော့တကယ်ကောင်းနေဗျာကစားမမှာ warrior ကောင်းနေ energy ကောင်းနေနေရာစုံမှာကျွန်တော်တို့အနေနဲ့ကစားနိုင်စွမ်းရှိတယ်ပေါ့နော်အနည်းဆုံး3-4နေရာလောက်မှာကစားနိုင်စွမ်းရှိတယ် player တယောက်ဆိုတော့ friend နဲ့မတူနေတဲ့စားလို့ရှိရင်တော့အဆင်ပြေတယ်ဗျာဒါကျွန်တော်တို့အားလုံးသာပြောစရာတော့မလိုပါဘူးဟုတ်တယ်မလားဒါပေမဲ့လို့လက်ရှိအနေထားတွေရကကျွန်တော်တို့အရင်ကြီးကောင်းနေတယ်ဆိုတဲ့အနေထားမျိုးတွေမဟုတ်သေးဘူးတိုးတော်လည်းပဲဘရူနိုဖာနက်စ်တို့ဘာလို့တန်ရရသွားမယ်အခုလက်ရှိစီဗီလာနဲ့ဒုတိယကျုံမူရီမှာစာပေတာဟာအာဂူရစ်ဆာမာတယောက်ဖြစ်လာနေတယ်တည်တယ်မလားဆိုတော့ကျွန်တော်ဆောင်းတော့ကြည့်ရမယ်အဲရစ်စင်ကတော့သဘောကျတဲ့အနေထားပါစာပေတာကိုဆိုတော့ okay ဆိုတော့အဲရစ်စင်ကကျွန်တော်တို့စီဗီလာနဲ့ပတ်သက်ပြီးတော့သူတို့ပြောထားတာတွေရှိတယ်ဗျာအော်နော်ဒါကတော့ဒါတက်ပြီးတော့ထူးထူးခြားခြားမဟုတ်တော့ဘူးနော်ဆိုတော့ okay Eric Ten Hag ကတော့ကျွန်တော်မနေ့ပြန်မှာဒီနေ့ညပေါ့ဗျာဒီဘယ်လိုပြောလို့ဆိုတော့စီဗီလာနဲ့ပတ်သက်ပြီးတော့ဘယ်လိုနိုင်အောင်ကြိုးပမ်းသွားမလဲပေါ့နော်ကျွန်တော်တို့ဟာ Queen နဲ့မှာစူးစီးမှု Imminent ကောင်းမှရမယ်ပေါ့နော်ကျွန်တော်တို့တစ်ဖက်ကလည်းစူးစီးမှု Imminent ကိုကောင်းတဲ့အသင်းဖြစ်တာကြောင့်ကျွန်တော်တို့ဟာ Teamwork အနေနဲ့အတူကိုကောင်းနိုင်မှရမှာပေါ့ကျွန်တော်တို့ဟာ Tactics စင်တဲ့နေရာတွေမှာပို့ပြီးတော့ကောင်းတာတွေကောင်းတဲ့စွမ်းဆောင်ရည်တွေကိုကျွန်တော်တို့စွမ်းဆောင်နိုင်မှရမယ်ဆိုတော့မနက်ပြန်မှာပေါ့နော်မနက်ဒီမနက်ပြန်ပွဲစီဗီလာနဲ့ဒုတိယကြော့ပွဲမှာသူအတင်းရဲ့တိုက်စစ်ကလုံလောက်တဲ့ twin goal တွေရလိမ့်မယ်ဆိုတာကိုသူယုံကြည်မှုရှိထားတယ်ပေါ့နော်အဲယုံကြည်မှုရှိနေတယ်ပေါ့အဲဆို okay ပြောရတယ် everything ကတော့ anti garo သူ့ပေါ်မှာပြည်တယ်ကျူးလွန်နေတဲ့ပတ်သက်ပြီးတော့ပြောရအောင်ဆိုတော့ anti garo အနေနဲ့ပေါ့နော်ကျွန်တော်ကိုသူတို့ပြည်တယ်ကျူးလွန်ပြီးတဲ့နောက်မှာအဝါကတ်တောင်မထိဘူးဆိုတဲ့အခါကျတော့ကျွန်တော်တော်တော်အံ့ဩသွားတယ်ပေါ့နော်အဲ့ဒီတော့ကတော့ဒီလောက်ထိဒဏ်ရာပြဿနာဆိုးလိမ့်မယ်လို့ကျွန်တော်ထင်မထားဘူးပေါ့ဒါပေမဲ့လည်းလို့ကျွန်တော်ဒါ medical step တွေဝန်ထမ်းတွေရေပေါ့နော်အလုပ်ကောင်းမှုတွေကြောင့်ကျွန်တော်ဒီချိန်မှာပြန်ပြီးတော့ကစားနိုင်နေပြီပေါ့ဗျာဒါကထူးခြားတဲ့အရာမဟုတ်ပါဘူးเนาะဒါကအရင်ထူးခြားတဲ့အရာမဟုတ်ပါဘူးဆိုတော့ခြုံကြည့်ရရင်တော့ကျွန်တော်တို့ဒီလက်ရှိအသင်းရဲ့ဘက်ကเนาะထုတ်လွှင့်ထားတဲ့ press conference မှာပါတဲ့ information တွေရ every time ဟာဒီပွဲကိုလုံးဝနိုင်အောင်ကြိုးပမ်းသွားအောင်ပါနိုင်ဖို့အတွက် market stretch boot ကိုသုံးရမယ်ဆိုသုံးပါ rush boot เนาะဒီ look show တို့ကိုသုံးရမယ်ဆိုထက်သုံးပါဆိုတဲ့ပုံစံမျိုးကျွန်တော်တို့တွေ့နေရတယ် every scene တို့เนาะကျွန်တော်တို့ဒီ every time ဟာတို့ရဲ့ဖြည့်ထားတဲ့မိကွန်းတွေကိုဖြည့်ထားတဲ့စကားတွေကိုကျွန်တော်ကြည့်ရင်သူတို့ဟာပြိုင်ပွဲ၃ခုစလုံးမှာလူစရင်လောက်တာမလောက်တာသူတို့စိတ်ဝင်စားဘူးအနိုင်ရစီချင်လို့ပဲကျွန်တော်ပြည်သက်တွေလို့မဟုတ်ကျွန်တော်ပြည်သက်တွေတချို့မှာဆိုလို့ရင်ရှိတယ်ဗျာအဲကျွန်တော်တို့ဆိုလို့ရှိရင်မင်းကျန်တဲ့မင်းဖလားလုံးကရပြီဗျာတော်ဖူလည်းဝင်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့တွေကလုံးဝအဲရစ်တန်ဟာအတွက်ပထမဆုံးရသည်ဟာတော်တော်ကြီးကိုကောင်းလာပြီကျွန်တော်က Champions League ဝင်ခွင့်မလွဲချင်ကြအောင်ဒါပေမဲ့အဲ့လိုမဟုတ် Champions League ဝင်ခွင့်လည်းရမယ်ရချင်တယ်FA ပလာကလည်းတက်နေတဲ့များယူဖို့ချိုးပန်းအောင်မြေယူရိုပါလိကလည်းမင်းရကျင်သေးတာဒါမျိုးကြီးသူကသွားနေကြတာဆိုတော့တန်ဟာကလည်းလက်ရှိမှာပြောထားတယ်ဒီကစားမတွေကိုခေါ်လာတယ်ဆိုတာမျိုးကဥမာဒန်ရနဲ့ကစားမတွေကိုအတင်းရလူစင်းနဲ့ပြန်ခေါ်လာတယ်ဆိုတာမျိုးကကစားနိုင်တဲ့အခြေအနေရှိသူသူခေါ်လာတာပေါ့ဒါကြောင့်ကျွန်တော်ထင်ပါတယ်ဒုတိယပိုင်းဒီမှာပဲဖြစ်ဖြစ်ပါဖြစ်ဖြစ်လူအဲ့ရင်လူအပ်တယ်လို့ကစားမတွေကိုသူထည့်ပြီးတော့တုံးသွားလိမ့်မယ်လို့ကျွန်တော်ထင်တယ်နော်ဆောင်းတော့ကြည့်ရအောင်မေးဒါကတော့တော့တင်မှာ every time ကပြောထားတဲ့ press conference ပါ press conference ကမှ united တင်ရဘကထုတ်ပြန်ထားသလောက်ဒီထဲမှာစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုပြောခဲ့တယ်ပါကျွန်တော်တို့ part 2 ဒီပါတွေထွက်လာအောင်မလားကျွန်တော်ဆောင်းကြည့်ရမယ် agent လည်းဆက်ပြီးတော့တင်ပေးပါမယ် okay ကြီးကြီးပါပြီညီကိုများအားလုံးကိုကျေးဇူးများတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာဆက်ပြီးတော့တွေ့ပါမယ်အားလုံးကိုကျေးဇူးပါ